Android Studio install လုပ်မယ် Okay next install next finish တက်ချလိုက်အောင် So the Android Studio စပြီပေါ့နော်ကျွန်တော်ကရန် Android Studio ဆွဲထားလေးရှိတော့ခါကျတော့ဒီလိုတက်တာပေါ့နော် Okay ဒီလိုမျိုး page လေးစရအောင်ပါပေါ့နော်စပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ Android Studio မှာ install လုပ်ပြီးလို့ဒီလိုမျိုး page ပေါ်လာဆိုတော့လည်းပြန်နေဒီမှာ configure ဆိုတာရှိပါတယ် configure မှာသွားပါ configure ပြီးဒီမှာ plan မှာကျွန်တော်တို့ marketplace ဆိုပေါ်လာတယ်ကျွန်တော်အဲ့ချိန်မှာ internet line ရှိဖို့လိုပါတယ်internet line ရှိမှဆင့်ပြီးမှာပါရပြီဒီ type of to see ဆိုတာဒီမှာကျွန်တော် Flutter plan ကိုဆွဲထားဖို့လိုပါတယ် Yeah မ Flutter ကြလိုက်ကျွန်တော်ဒီမှာဒီညာလေးမှာမဆွဲရရင် install လို့ကျွန်တော်ဆွဲသားမို့ install ဒါဆွဲလို့မိတ်နေပါတော့ကျွန်တော်ဆွဲပြီးသွားပြီဆိုတော့Flutter install ဆွဲရမယ် Flutter ဆွဲပြီးရတယ်ပြန်နေ Flutter နံပါတ်1ချက် install ဆွဲပြရမယ်ကျွန်တော်ဆွဲထားတာဆိုလို့ကျွန်တော်ဒီ Flutter ဒီကောင်ထည့်ဒီပေါ့နော်ဒီကောင်ဒါအရေးကြီးဆုံးပါပဲဟုတ်ဆွဲပြီးသွားလို့ရှိရင်ဒီ Flutter ဆွဲပြီးလို့ရှိရင်ဒီမှာ start new Flutter project ဆိုမှပေါ်လာပါလိမ့်မယ်ဆိုတော့nextစ Flutter pack ပေါ့နော်ဒီမှာကျွန်တော်တို့ဒီမှာ Flutter balance ကြောင်းတောင်းတယ်ပေါ့နော်ကျွန်တော် Flutter balance ကြောင်းတောင်းတော့ကျွန်တော်တို့ကကျွန်တော် Flutter balance ကြောင်းရှိရစီသွားလို့ရအောင်ကျွန်တော်က C အောက်က SRC အောက်ကကျွန်တော်တို့ Flutter က balance လေးဒီ OK ပေးယူလိုက်တာ ਨੇ ဒီပေးလိုက်ရင်ရပါတယ်ဒီမှာတော့ကျွန်တော်ကဒါ file project file location ပေါ့နော် project file location ကတော့ကျွန်တော်ဘယ်နေရာမှာထားရလဲဆိုတော့ဒီလက်ရှိကားရဲ့အခြေအနေအရကျွန်တော်ဒီ Flutter grade နာမှာကျွန်တော်ထားပါနော်ဟုတ် next ဆိုတော့ဒီမှာဒီလိုကျွန်တော်ကိုတက်တဲ့အရာကြီးတွေရောဒါပြန်ကျွန်တော်ရေးထားရပုံဒီမှာကျွန်တော်က Android 8 သုံးမယ်ဒီ Flutter ဒီ crop platform ဖြစ်တဲ့အတွက်ကျွန်တော် Kotlin ဘက်မှာလည်းဝင်ဆင်းရေးလို့ရတယ် iOS ဘက်မှာလည်းဝင်ဆင်းရေးလို့ရတယ်အဲ့တော့ဒီကျွန်တော်ရေးမယ့် development ပုံဒီမှာကျွန်တော်ကိုမှတ်ချက်ပေးထားခဲ့ပါfinishဆိုတော့project ပေါ်လာပြီဆို project ပေါ်မလာပြီကျွန်တော်ပြောရကြံနေသေးရဆိုတော့ဒီမှာ command prompt မှာပေါ့နော် cmd ရိုက်ထည့်လိုက်လို့ရှိရင်ဒါကျွန်တော် Flutter ဆွဲပြီးသားပေါ့နော်အဲ့တော့ဒီမှာကျွန်တော် Android Studio ဆွဲလို့ရှိရင် Android Studio ဆွဲပြီးသားတခြားကြလို့ရှိရင်ဒီမှာကျွန်တော်ကအရင်က Flutter ဆွဲထားဖြစ်တဲ့အတွက်မှာ error မတွေ့ဘူးပေါ့နော်တစ်ခါကျရင်လို့လုံးဝစရတဲ့သူဆိုလို့ရှိရင်ဒီ Android license တောင်းတယ်ပေါ့နော် Android license တောင်းတဲ့အခါကျလို့ဒီမှာ Flutter Android license ဆိုမှ Chrome မှာရိုက်ချက်ကြည့်လို့ရအကုန်လုံးကအဲ့လိုတစ်ခုခု error တက်လို့ရှိရင်ကျွန်တော်ဟို page မှာအောက်မှာလာပို့လို့ပေါ့ဒီမှာ Flutter and Android alarm C license တိတဲ့အလုံးဆိုလို့ရှိရင်အဲ့လိုအများကြီးရှင်းပေးထားရပါတော့ရိုက်ရှာကြည့်ပါအဲ့လို error တက်လို့ရှိရင်ကျွန်တော်က Java လေးထည့်ထားရပါတော့ Java ထည့်တာက Java ထည့်နေပြအောင်ဒီမှာ Android ကို Android SDK တွေနဲ့ပြန်ပြအောင်ပေါ့ကျွန်တော်ဒီဟာမဝမ်းခင်ကျွန်တော်ပြောပြချင်တာကဒီမှာ SDK manager ပေါ့နော် SDK မှာ Android SDK တောင်းပါမယ် Android SDK မှာလို့ရှိရင်ကျွန်တော်ကတော့ Android ဒီ Android နဲ့ဒီ Android version 6.0 ထိအောင်ကျွန်တော်ကတော့ယူထားရပါတော့ဒီမှာပြီးတော့ SDK 2တွေထဲမှာဒါသူကတော့ Android Studio စရလဲသူကဆို default ပါပေးပြီးသားပေါ့နော်ဒါ ATP manager ဒီမှာက SDK manager ကျွန်တော်SDK manager နှိပ်ပြီးတော့မှပြီးတော့ဒီမှာ Android SDK location ဆိုတာရှိတယ်
ကျွန်တော်ကငကိုလေး install စကလေးကသူက Android SDK location ကိုဘယ်လိုရွေးမလဲဆိုတာမျိုးပြောခဲ့ကျွန်တော်က e ရောက်မှာပဲထားခဲ့တာပေါ့နော်ဆိုတော့ဒါပလန်ကြောင်းလေးပေါ့နော်ကျွန်တော် e ရ Android SDK ထဲမှာထားရဲဆိုတော့ကျွန်တော် Android SDK အဲ့လိုဆွဲပြီးရတဲ့တပြိုင်တည်းကျွန်တော်ပတ်လန်းကြောင်းပေးဖို့လွယ်ပါတယ်ဒါကကျွန်တော်ရဲ့ Android SDK ပတ်လန်းကြောင်းလေးပါအဲ့ဆိုကျွန်တော်ပတ်လန်းကြောင်းသွားကြည့်မယ်ကျွန်တော် e အောက်မှာထားတယ်အာ Android SDK ဒီမယ် Android SDK ဒါ download ရရပေါ့နော်ကျွန်တော်ဒီပတ်လန်းကြောင်းကိုလည်းယူဖို့လွယ်ပါတယ်ဒီပတ်လန်းကြောင်းကိုအဲ့ပတ်လန်းကြောင်းဒါပတ်လန်းကြောင်းပေါ့နော်ကျွန်တော်ပြခဲ့ပတ်လန်းကြောင်းအောက်ကို copy ကူးထားမယ် copy ကူးရင်ကျွန်တော်သူ့ကိုလည်းပတ်လန်းကြောင်းပေးဖို့လိုရတယ်ကျွန်တော်တင်တာလို့ပေါ့နော်တက်ပစ္စည်းတွေက property တွေက band section moment ပဲအဲ့မှာကျွန်တော် Android home ဆိုရင်ဒီမှာပတ်လန်းကြောင်းတစ်ခုအနေနဲ့ပေးထားပါပေါ့နော်ကျွန်တော်တို့ Android home ဆိုမှာပေးထားတယ် new down မှာ number 1နောက်တစ်ခါကျွန်တော် new down တော့ new down ပြီးတော့ဒီမှာbaby name ဆိုတဲ့နေရာမှာကျွန်တော်တို့ဒီ Android name ဒီမှာ Android name ကိုထည့်ပါ value ဆိုတဲ့နေရာမှာကျွန်တော်တို့ရဲ့ဒီပတ်လန်းကြောင်း value ကိုထည့်ပါဒီမှာ Android home ထည့်ပါဒီကျွန်တော်ရိုက်ပြလိုက်ပါမယ် RORD Android underscore 8OME okay ပါနော်ဘာပြောမလဲမသိဝင်သွားပြီ okay ထဲမှာလည်းဆိုပတ်ပေထဲမှာလည်းရှောက်ရှူပြအောင် okay ဒီမှာ Android ကိုထည့်ပေးပါဒီရောက်မှာတော့ထည့်ပေးကြမလို့ပါဘူးဒီမှာ Java home ဒီဒါက Java ထည့်မှာပေါ့နော် okay ဆိုတော့ကျွန်တော်တို့ဒီ ADB manager နဲ့လည်းပါ create ပါတွေ့ရပေါ့နော်ကျွန်တော် NXT ကိုအတွက်ဒီ emulator တောင်းတာပေါ့နော်ဟိုဟာရောက် i3 ရတော့နည်းနည်းလေးလေးလိမ့်မယ် run ဒီမှာ run 8လောက်ရှိမှသာလည်းဒီ emulator နဲ့ပို့ဆင်ပြပါပေါ့နော်ကျွန်တော် lossy ပထမအခါဖြစ်တဲ့ကျွန်တော် emulator ဆွဲနေပေါ့နော်ကျွန်တော်ဖုန်းတွေပဲပြမှာလို့ဖုန်းတွေဒါမှကိုကြိုက်တဲ့ဟာရွေးလို့ရတယ်အများကြီးရှင်းမပြတော့ကျွန်တော် visit 2ပဲရွေးတယ်ဒီနေ့သွားမယ်ဒါပေါ့နော်ဒီလောက်ပဲကျွန်တော်ဒါ I mean okay portrait ပဲထားမယ်ဒါရပါဘူးနော်ဆိုတော့ပြင်ကျွန်တော်ပြလိုက်မယ်ဒီမှာကျွန်တော်က no device ဆိုတာပြရဲကျွန်တော် device ရှိမှဝင်လို့ရပါဘူးဆိုတော့ကျွန်တော်ဒီ AD manager ကိုဖွင့်မယ်ဒီဘက်က action မှာဒီမှာအစိမ်းအောင်လေးပေါ့နော်အဲ့ကောင်ကို lamp လုပ်လိုက်မယ်ကျွန်တော်တို့မှာဒါ issue ဆိုတာ no device connected ဒီမှာ Flutter data mine နဲ့ဝေလို့ပြလိုက်လို့ရှိရင်ကျွန်တော် device မရှိလို့ရတဲ့ဒီ Flutter 1လို့မရဘူးပေါ့နော်ဒီ device နဲ့ချိန်ထားအောင်မှာကျွန်တော်ဖုန်းနဲ့ပဲကျွန်တော်ချိန်ထားအခုဒီ emulator နဲ့ချိန်ထားပေါ့နော်အဲ့လိုတော့ပို့စင်တယ်ပေါ့ဒါဆိုတော့စပြီးပေါ်လာပြီပေါ့နော်ပေါ်လာပြီဆိုတော့work ကျွန်တော်ဒီဘက်မှာထားပေးမယ်ကျွန်တော် Flutter install ဒါဆိုစရမ်းပြီပေါ့နော်ပထမဆုံးစပြီဆိုလို့ရှိရင်ကျွန်တော်စောင့်အောင်ပါလေကျွန်တော်စောင့်ပေးဖို့လိုရတယ်ပေါ့နော်1 2 3 4 5 6 7ဟာဒီကတော့ကျွန်တော် Flutter လုံးဝတင်လို့အဆင်ပြေတော့ပါပြီဒါဆိုကျွန်တော် Flutter နဲ့ဒီ mobile app တွေရေးလို့ရပြီပေါ့နော်ကျေးဇူးပါ